Ukraine, Ashivaima, she yet Russia, Tainto Tare, Tonamugo, Ukraine, Tapuriga, Lenagine, Yakat, Taikai Dajau, Nasakono, they saw me, Nasangao, Deaya Dorelo, Russia can't Tare, Tonet Dita, Ajake, Dennis Bushilinga, Sanori Nasatiagap, Yoware, Ukraine, Tapuriha, Sizanine, Zero, Dishia, Cigarette, Niago, Lenet, Girine, Yakat Kerilo, Russia can't Tare, Tonamurawa, Alessi, Gulam Singale, Pyojagavare. ဇန်နဝါရီ 22ရက်ကိုဝနေ့စရာနေ့အဖြစ်ကြေညာခဲ့တဲ့ပူရှင်လင်ကတိုက်ခိုက်မှုအတွက်ယူကရိန်းကိုအပြစ်တင်ခဲ့ပြီးအရက်ဖက်နေရာကိုကြောင်မှတ်ဖွဲ့လက်နက်ကြီးတိုက်ခိုက်မှုလို့ပြောကြားခဲ့ပါတယ်။ယူကရိန်းဘက်ကချက်ချင်းဖြေကြားခြင်းမရှိသေးတာဖြစ်ပါတယ်။AFP သတင်းဌာနဟာတိုက်ခိုက်မှုနဲ့ဆက်လင်းတဲ့အခြေအနေတွေမှန်ကန်မှုရှိကြောင်းချက်ချင်းအတည်မပြုနိုင်ဘူးလို့ဆိုပါတယ်။တိုက